ပြိပခါတွေကြောင့်ဆူဆူဝါကြဆင်းနေတဲ့မြမစီးပွားရေးဟာစေအုပ်စုအုပ်ချုပ်နေတွေတိုးတက်လာဖို့မရှိသလိုပိုဆိုးတဲ့အခြေအနေတစ်ခုကိုရောက်ရှိလာနိုင်တယ်လို့စီးပွားရေးပညာရှင်တွေကတန်လွင်တိုင်းကိုပြောပါရယ်မြမစီးပွားရေးဟာစစ်တပ်အာဏာသိမ်းထားတဲ့နှစ်နှစ်အတွင်းမှာပြိပခါတွေကြောင့်ဆူဆူဝါကြဆင်းနေတယ်လို့ပြည်တွင်းထုတ်လုပ်မှုတန်ဖိုး GDP ကလည်းဒီနှစ်စက်တင်ဘာလအထိ300ကိုင်နောက်လောက်သာရှိလာနိုင်မယ်လို့ကမ္ဘာ့ဘဏ်ကမက်စလာ31ရက်နေ့မှာထုတ်ပြန်ထားပါရယ်စစ်တပ်အာဏာသိမ်းမှုတွေကြောင့်ဖြစ်ပေါ်နေတဲ့အကြမ်းဖက်မှုတွေဆိုးဝါးတဲ့လျှက်စစ်မှုပြတ်တောက်မှုတွေနဲ့မူဝါဒပိုင်းဆိုင်ရာအာဏာချက်တွေဟာနိုင်ငံရေးနဲ့လူမှုရေးအတွက်အကျက်တဲဖြစ်စေပြီးတော့စီးပွားရေးကိုဆက်လက်ဆိုးဝါးစေတယ်လို့ကမ္ဘာ့ဘဏ်ကဆိုထားပါရယ်ဒါပြင်စီးပွားရေးရုံးဝါးဆိုရင်လည်းလျှက်စစ်တပ်အာပြန့်လက်မှုတွေတည်ယူပို့ဆောင်ရေးကဏ္ဍခက်ခဲတွေကုန်တွေရေးနဲ့နိုင်ငံသားငွေလေးလေးရေးကတ်တက်ချက်တွေပြင်မတည်ငြိမ်နိုင်လို့တဲ့စီးမြင်ကတ်တက်ချက်တွေကြောင့်ရုပ်အားဖြင့်ပင်တိုးတက်လာဖွယ်မရှိဘူးလို့အစိုးရကစာမှာပါရှိပါရယ်စီးပွားရေးပညာရှင်တို့ကတော့ဆူဆူဝါးကြဆင်းနေတဲ့မြမစီးပွားရေးဟာလက်ရှိကာလမှာရပ်တည်ရှင်နေရေးအတွက်နီလန်းတစ်တွေရှာဖွေနေရတယ်လို့နောက်ဆိုရတဲ့မတက်မချင်းစီးပွားရေးကောင်းမှုမဖြစ်နိုင်ဘူးလို့ထောက်ပြထားပါရယ်ဒီထူးမဲ့အခြေအနေရောက်သွားမှာအခုကမတည်ငြိမ်ဖြစ်လို့စီးပွားရေးလုံးမရစီးပွားရေးလုံးမရလို့နီလန်းစီးပွားရေးမရှိတော့ငါတို့ထားပြီးစီးပွားရေးစီးပွားရေးနဲ့စီးပွားရေးလုံးမရဆိုအဲ့ဒီအထူးသဖြင့်တော့ဒီလိုရှင်တော့ဒါဒါအခြေအနေမပေါ်မှာဖြစ်နေတော့အဲ့ဒီအဲ့ဒီမှာဘလို့သိရှင်ဒီကောင်လည်းဒီကောင်ကိုချက်ပြောင်းဘလို့ဒီဝိုင်းရီထုံတက်ပြီးတော့ဒီလိုမျိုးပြန်ပြီးတော့ဖြစ်နေတော့သူတို့မပြောင်းနေတော့ဘလို့ဘလို့မျိုးမဖြစ်ဘူးပြန်မြမစီဝိုင်းရီကြာစင်းနေပြီမဲ့စစ်ကောင်ဆောင်ကကိုဗစ်ရောဂါထိန်းချုပ်ရေးလုပ်ငန်းတွေနဲ့ပြည်တွင်းစီးပွားရေးလုပ်ငန်းတွေကိုအားပေးဆောင်ရွက်ခဲ့ရမှာနိုင်ငံစီးပွားရေး800ခန်းလုံးနီးပါးပြန်လည်တိုးတက်လာတယ်လို့ပြီးခဲ့တဲ့ဇန်နဝါရီလမှာပြောဆိုထားပါတယ်။စီးပွားရေးတိုးတက်လာမှုဟာပြည်တွင်းစီးပွားရေးလုပ်ငန်းတွေကိုအားပေးတာပြည်တွင်းမှာရှိတဲ့ရေမြေတရံဆလလေယာတန်းကားကန်တာတွေတစ်တော်ကန်တာတွေလူသားရေးမြစ်တွေနဲ့ဆောင်ရွက်နိုင်မှုတွေကိုအသုံးချနိုင်တာကြောင့်နိုင်ငံစီးပွားရေးတိုးတက်လာခဲ့တာလို့စစ်ကောင်ဆောင်ကဆိုပါတယ်။စီးပွားရေးလုပ်ငန်းရှင်တို့ကတော့စစ်တပ်အာဏာသိမ်းပြီးနှစ်နှစ်ကျော်ကာလအတွင်းမှာစီးပွားရေးအဆင်မပြေတော့တဲ့အတွက်လုပ်ငန်းများစုပိတ်တင်လိုက်ရတယ်လို့လက်ရှိလုပ်ငန်းတွေမပြိုလဲအောင်လဲထိန်းသိမ်းရတဲ့အခြေအနေတွေထိရောက်ရှိလာတယ်လို့တန်လွင်တိုင်းကိုပြောပါရယ်။ကိုရုစုကဒီနှစ်နှစ်တော့တည်းမှာပေါ့အဲစိတ်ကဲလုပ်ငန်းတွေကားလုပ်ငန်းတွေစားဖတ်သောဆိုင်လုပ်ငန်းတွေကိုနားလဲ။ဟိုအရေးအရေးမဟုတ်ဘူးတော့ပရမတ်တမေတောက်ကနေတောက်ခံနိုင်တယ်ဒုတိယမြစ်တော့တောက်မခံနိုင်တော့ဒုတိယမြစ်မှာပဲအကုန်လုံးကိုယ်ရည်တော့လာတာပါလဲဆိုတော့စီးပွားရေးစီမံပြည်ကျင်းပြရုပ်ပါဒီအကျိုးလူလားအကျိုးလေးဘယ်လိုကောင်းလဲအဲ့လိုဖြစ်ပြဆိုးရမှာလဲကိုယ်ရည်ကျွေးရှိတယ်ဝါစီမံပြည်ကအကျိုးလေးလည်းပြပြအကုန်လုံးကဒုံကမပြုံပြအောင်မကွာအခြေတည်ပြီးပေါ့ဟိုတိုင်းရောစီးပွားရေးကောင်းနေအောင်မကွာမပြုံအောင်ပြတ်သွားမှာဆိုတော့ပြုံပြုံပြတ်သွားမှာဆိုတော့အဲ့ဒီစိတ်ပြုံပြုံမပြတ်ပါစေဘူးပြတ်အောင်ထိန်းသားရပြီးစားပဲကဘာပန်ရဲ့အစိုးရရှေ့တောင်အာရှနိုင်ငံတွေဟာကိုဗစ်ကာလလွန်မှာစီးပွားရေးတွေပြန်လည်မြင့်တက်လာပြီးမဲ့မြန်မာစီးပွားရေးထုတ်လုပ်မှုကတော့2019ခုနှစ်အတိုင်းသာဆက်ရှိနေတယ်လို့ဆိုထားပါတယ်။မြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာပြည်ပရင်းနှီးမြှုပ်နှံမှုတွေဆက်တိုက်ထွက်ခွာနေတယ်လို့နိုင်ငံတကာရဲ့ရေးယူပိတ်ဆို့မှုတွေကြောင့်လည်းနိုင်ငံစီးပွားရေးဟာဆူဆူဝါးချင်နေတဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။